စားသမားကတော့ကျွန်တော်တို့ကိုတစ်မင်းလွင်လို့ခေါ်ပါတယ်။တစ်မင်းလွင်ကတော့ကျွန်တော်တို့ဒါ Royal Ruby FC အသင်းရဲ့အနောက်တန်းကစားသမားတစ်ဦးလည်းဖြစ်ပါတယ်။သူကတော့ကျွန်တော်တို့ပြိုင်ပွဲအတွေ့အကြုံအနေနဲ့ကျွန်တော်တို့အရင်တော့ဆိုရင်သက်၃နှစ်အောက်မှာကျွန်တော်တတိယဆုတွေခရိုင်အဆင့်ပြိုင်ပွဲတွေဝိုးဝုံမျိုးနဲ့ကြောင်းပေါင်းစုံပြိုင်ပွဲတွေဆက်စပ်ဖြစ်သူကစားခဲ့တယ်ပေါ့နော်ဒါသိရပါတယ်။အဲ့တော့ကျွန်တော်ကစားသမားနဲ့ကျွန်တော်တို့ပြန်ထပ်ပြီးတော့ interview မှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဒီနေ့ကိုတစ်မင်းလွင်မင်္ဂလာပါခင်ဗျာ။မင်္ဂလာပါဗျာဟုတ်ကဲ့ပါဒီနေ့ရဲ့ဒီနာမည်နဲ့ပေါ့နော်နောက်ပြီးတော့ကျွန်တော်ဒီလိုအသင်းကလပ်အသင်းမှာဒီစတင်ကစားဖြစ်ခဲ့ပုံလေးအဲ့အရာလေးလည်းတစ်ချက်ကိုတို့ပြည့်စပ်ပေးပါကျွန်တော်နာမည်တော့တင်မင်းဖြစ်ပါတယ်ကျွန်တော်ကတော့ Ryan BSC ရဲ့နောက်တန်းဘဟုအထိုင်ကစားသမားတစ်ဦးလည်းဖြစ်ပါတယ်ကျွန်တော်တက်ကတော့15နှစ်ဖြစ်ပါတယ်ဟုတ်ပါပြီညီလေးအဲ့တော့ညီလေးအခုဒီလက်ရှိဟောပေါ့နော်ကစားနေတဲ့နောက်ခံလူကဒါဟိုညီလေးကိုယ်တိုင်ဟောသနာပါလို့ရွေးချယ်ခဲ့တာလားဒါမှမဟုတ်အသင်းကဒီညီလေးရဲ့အရက်အမောင်းကြောင့်တော့လကောင်ဘောလုံးစကီကြောင့်တော့လကောင်ဒီနောက်တန်းမှာကစားတာလားပေါ့ကိုကငကူကလေးကပဲဒီနောက်ခံလူအဖြစ်ကစားခြင်းနဲ့ဆန္ဒရှိတာပေါ့ကျွန်တော်ကလည်းဝါဒနာပါလို့ဖြစ်ပါတယ်ဗျအသင်းကြောင့်မဟုတ်ပါဘူးဗျဟောဟုတ်ပါဆိုတော့ဒီတချို့အခုကိုတို့တချို့ဟောပေါ့နော်ဒီလက်ရွေးစင်တို့ပဲဖြစ်ဖြစ်ဒါမှမဟုတ်ကိုတို့အရင်တော့ဆိုလို့ရှိရင်လည်းဒီလက်ရွေးစင်ကစားသမားဆိုမြတ်ပြီးတော့ပါလို့ဆိုလဲဒါနောက်ခံလူကနေပြီးတော့ကွင်းလေကနေပြီးတော့ရှေ့တန်းအဲ့လိုမျိုးကစားခဲ့တာပေါ့နော်ဆိုတော့ညီလေးကတော့တခြားဒီဘောလုံးအသင်းမှာပေါ့ဒီနောက်ခံလူကနေပြီးတခြားနေရာကိုပြောင်းဖို့စံနာကိုရှိလာဒါမှမဟုတ်ရင်ဒီနောက်ခံလူတစ်ခုပဲလားပေါ့အားလေးလေးပြောပြပါဦးပြောင်းဖို့တော့မရှိပါဘူးဗျအနောက်ပဲကစားဖို့ပဲအနောက်ပဲကစားဟုတ်ပါပြီဒါဆိုရင်ဒီအနောက်ကလူတွေထဲမှာညီလေးကဒီပြည်တွင်းရောပြည်ပအောင်မှာအားကြရတဲ့ကစားသမားလေးတွေရှိမယ်ဆိုရင်လည်းပြောပြပေးပါဦးရှိပါတယ်ဗျပြည်တွင်းမှာတော့ရှမ်းယူနိုက်တက်နောက်ခံလူနန္ဒအောင်ပဲဖြစ်ပါတယ်ဗျဟုတ်ပါပြီဒီဘက်မှာတော့ဒီဘက်မှာတော့လီဗာပူးနောက်ခံလူဘန်ဒိုက်ပဲဖြစ်ပါတယ်ဗျဟုတ်ပါပြီဆိုတော့အခုအကယ်၍များပေါ့အခွင့်အရေးတွေပေးလာခဲ့ပြီဆိုရင်ညီလေးနေတဲ့ကြာအခုဘယ်နိုင်ငံကိုကစားခြင်းလဲစံနာရှိလဲပေါ့နော်အခုကတော့ဒါတော်တော်များများထိုင်းသွားတယ်ဒါမျိုးချို့ကြတော့မလီသွားတယ်အဲအဲ့လိုမျိုးပေါ့ဆိုတော့ဒီချို့ကြတော့လည်းဟိုအခွင့်အရေးပေးမယ်ဆိုရင်ဒါကတော့မြန်မာကစားသမားတွေအနေနဲ့ဒါဟိုဂျပန်လိုဘာလို့လိုမျိုးတော့အဲ့လိုမျိုးလက်ရှိတော့ကစားနိုင်ကြတော့ဟိုအခွင့်အရေးတော့မရသေးဘူးပေါ့လေအချိန်ချိန်မှာရလာခဲ့ပြီဆိုရင်ညီလေးကဘယ်နိုင်ငံမှာသွားပြီးတော့ကစားခြင်းလဲအဲ့ဒါလေးလည်းချက်ပြောပြပေးပါထိုင်းနိုင်ငံမှာကစားခြင်းပါလေဗျဒီလက်ရှိအခုဒီအချိန်မှာစိတ်ဟိုပါပေါ့ညီလေးသဘောကျတဲ့နှစ်သက်တဲ့ကစားတဲ့အသင်းပေါ့အဲ့ဒါရောရှိလားပေါ့ထိုင်းကလပ်ပေါ့ပြောပြပေးပါဦးအဲရှိပါတယ်ဗျ Bian FC ပဲဖြစ်ပါတယ်ဗျအော်ဟုတ်ပါပြီအောင်တူအခုလက်ရှိတော့ကစားမယ်အသင်းဖြစ်ပါတယ်ဗျအော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အားလုံးညီကျေးဇူးတင်ပါညီနောက်ထပ်ကျွန်တော်တို့ထပ်ပြီးတော့အမိတ်ဆက်ပေးမယ်ကစားသမားကတော့ကျွန်တော်တို့ Royal Ruby FC အသင်းရဲ့နောက်ခံလူပါပဲခင်ဗျာသူကတော့ဗျာယောဟန်လို့အပြည့်ရပါတယ်ဆိုတော့ကဲဒီလေးဗျာယောဟန်ကြီးမင်္ဂလာပါဟုတ်ပဲမင်္ဂလာပါဗျာမင်္ဂလာပါဒီလေးဒါအခုညီလေးကအခုတို့ညီလေးဟိုမန္တလေးတိုင်းကဒါမြို့နယ်လိုက်ပြိုင်ပွဲတွေမှာစခဲ့တယ်လို့ပေါ့နော်တိရရဲဆိုတော့ဒါညီလေးအကြောင်းလေးပြည့်ပြည့်စုံစုံလေးမိတ်ဆက်ပေးပါအောင်ညီလေးနာမည်ရောက်ဒီဝိတက်ကရေရပေါ့နော်လက်ရှိကြာရောင်းနေအသက်ရနောက်တစ်ခုကညီလေးအရင်တော့ပြိုင်ပွဲတွေဝင်ခဲ့တဲ့အတူ